ိမိတို့ရဲ့စိတ်တိုင်းကျနှစ်သက်တဲ့အရိယာပုံနဲ့စတင်ပြီးတော့နှလုံးသွင်းကြိုးစားရှုမှတ်ပွားများအားထုတ်မှဖြစ်ပါတယ်။ကြိုးစားကြင်ကြံအားထုတ်ကြတဲ့သတော်စင်များမှာသဘောတရားလေးပေါ်မှာဉာဏ်ရောက်အောင်လို့ကြည့်တော့ကြည့်ကြပါသည်ရှင်းတဲ့ပုဂ္ဂိုလ်လည်းရှိသလိုသဘောကိုဉာဏ်ရောက်အောင်ကြည့်တဲ့နေရာမှာလွဲနေသေးတဲ့ပုဂ္ဂိုလ်ဒီလည်းရှိနေတော့ကိုသည့်နဲ့တိဖို့အရေးလေးကိုယနေ့တမျိုးပြောအောင်မေကိုတိုင်သိမှလည်းပဲကိုသည့်ရောက်မှာသူများပါးပါးဖြားလန်းဆုံးနေတဲ့အတိမျိုးနေတော့ဒီခန္ဓာကိုယ်ရဲ့နှိမ့်ဆက်နေတာကိုသဘောပေါက်ဉာဏ်ရောက်အောင်ရှုဖို့မလွယ်ပါကိုယ်တိုင်ထိုးထွင်းသိတဲ့ဉာဏ်အမြင်ရမှခန္ဓာကိုယ်ရဲ့နှိမ့်ဆက်မှုတွေကိုသဘောဉာဏ်ရောက်အောင်ရှုနိုင်မှဖြစ်ပါလေများသောအားဖြင့်ထိုင်ခြင်းတရားပုံနှင့်အားထုတ်ကြတဲ့ယောဂီတိုင်းမှာအနာကိုအောက်ပိုင်းရဲ့နှိမ့်ဆက်တတ်တဲ့နာကျင်မှုထုံကျင်မှုဆိုတဲ့ဒီဒုက္ခဆင်းရဲတွေကိုထိုးထွင်းပြီးတော့အစဉ်တန်းနေတဲ့ပြညတ်ကိုယ်လေးပဲမကြော်နိုင်ဘူးအနဆိုတဲ့အဆိုင်ခဲကြီးကိုလည်းပဲထိုးထွင်းပြီးတော့မရှုနိုင်ကြဘူးအဲဒီလိုမရှုနိုင်တာကကိုယ်တိုင်သိတဲ့ထိုးထွင်းတဲ့ဉာဏ်အာနေနေတယ်ဉာဏ်နဲ့ပရမတ်ကိုခွဲပေးထားတယ်အကျဉ်းချင်းပြောနေတယ်ဆိုတာကိုယ်တိုင်သိတဲ့ဉာဏ်ရဖို့အတွက်ကိုရှုရမယ်ခန္ဓာမသဘောမပေါက်ရင်ဘလို့မှဉာဏ်မရောက်နိုင်လို့ဒါကိုပဲပြန်ပြီးတော့ပြောပြရတယ်အခုလည်းပဲယောဂီဒီမှာရှုတော့ရှုနေကြတယ်ခန္ဓာကိုအောက်ပိုင်းကနှိမ့်ဆက်လာလို့ပေါင်ကနာတာဒုကကြိုက်တာအစဉ်တန်းနေတဲ့တန်တရီကိုလည်းထွင်းဖောက်ပြီးမကြည့်နိုင်ကြဘူးကနဆိုတဲ့အဆိုင်ခဲကြီးကိုလည်းပဲထွင်းဖောက်ပြီးတော့မကြည့်နိုင်ပြန်ဘူးအဲ့ဒီလိုမကြည့်နိုင်ဘဲနဲ့ဒီပေါ်မှာဖြစ်ပြက်လဲရှုလို့မရသူ့သဘောအမှန်ကိုလည်းမကြည့်နိုင်တာဒီသူမြတ်စွာဘုရားလမ်းဆုံးနေသေးတယ်ကိုယ်တိုင်ကိုယ်ပိုင်ဉာဏ်နဲ့ထိုးထွင်းသိမှုအားနည်းနေသေးတယ်ဒါကြောင့်မလို့ခန္ဓာကိုနှမျိုးနားလည်အောင်သဘောပေါက်အောင်အမြင်ဉာဏ်လည်းသိပြီးတော့မရှင်းသေးတဲ့ပုဂ္ဂိုလ်များလည်းအမြင်ဉာဏ်ရှင်းသွားအောင်မူလအဖြစ်ခန္ဓာနှစ်အဖြစ်ခန္ဓာရှုရမည်အဲ့ဒါလေးကိုသဘောပေါက်လိုက်ပါမူလခန္ဓာရဲ့အဖြစ်ခန္ဓာရဲ့လို့နှမျိုးကိုခွဲနာလေအဲ့ဒီနှမျိုးမှလည်းပဲတရားရှုရင်အဖြစ်ခန္ဓာလေးကိုပဲရှုမယ်။ပြန်ပြီးတော့ပြောပါမယ်။ခန္ဓာနှမျိုးကိုနားလည်ပြီးတော့မှတရားရှုပါ။ကြိုက်တာတွေနာတာတွေတုံတာတွေစူးတာတွေဘလောက်ဒုက္ခပေးနေပေးနေဒီခန္ဓာနှမျိုးကိုညံရောက်သွားရင်သဘောပေါက်သွားရင်ရှုရတာလွယ်သွားပြီ။မူလခန္ဓာနဲ့အဖြစ်ခန္ဓာလို့နှစ်မျိုးရှိတယ်။အဲ့ဒီမူလခန္ဓာနဲ့အဖြစ်ခန္ဓာမှာတရားရှုရင်အဖြစ်ခန္ဓာကိုပဲတရားရှုမယ်။ဘလို့ဆိုရင်တော့ဘယ်ခန္ဓာတရားရှုရမယ်ဆိုတာလေးသိသွားပြီ။အဲ့ဒီသိသွားတဲ့အပိုင်းမှာပဲဘယ်ဟာကမူလခန္ဓာဘယ်ဟာကအဖြစ်ခန္ဓာလို့ခွဲခြားမသိရင်လည်းပဲကိုယ်ပိုင်ဉာဏ်နဲ့ထိုးထွင်းကြည့်ဖို့မလွယ်ပြန်ဘူ
Ajamalu, Eri Kanda Namuma, Masuame Mulak, Mulak Kanda Suraga Ba, Suame Apsikanda Suraga Ba, Sura, Quedwang, Queyen, Mimido Ye Kanda Gujima, Amu, Mu, Piani, De, Paupian, Nisemu, Musoma, Dukaita Le City, Paunada Le City, Kaumura Le City, ချီကျင်တာလေးရှိတယ်အဲ့ဒီသဘောတရားလေးကိုဥပမာထုတ်ပြီးတော့ဉာဏ်ရအောင်ပြောသွားမယ်ဒုက္ခိုက်တဲ့ပေါင်းနာတဲ့ချီကျင်တဲ့ကောင်းမှုတဲ့အဲ့ဒီလေးမျိုးလေးကိုနှလုံးသွင်းလိုက်ရင်ဒုက္ခိုက်လို့မရှုနိုင်တဲ့ပုဂ္ဂိုလ်ဒီပေါင်းနာလို့မရှုနိုင်တဲ့ပုဂ္ဂိုလ်ဒီချီကျင်လို့မရှုနိုင်တဲ့ပုဂ္ဂိုလ်ဒီ ကောင်းမှုလို့မရှုနိုင်တဲ့ပုဂ္ဂိုလ်ဒီခန္ဓာနှမျိုးမကွဲသေးလို့ပါခန္ဓာနှမျိုးကိုခွဲလိုက်ရင်ဒုက္ခိုက်တယ်ဆိုရင်ဒုရေကြိုက်ချရေခွဲကြည့်လိုက်ပါပေါင်းနာတယ်ဆိုရင်ပေါင်းရေနာရာရေကိုခွဲလိုက်ပါချီးကျင်တယ်ဆိုရင်လည်းချီနဲ့ကျင်တာလေးကိုခွဲလိုက်ပါ ကောင်းမှုတယ်ဆိုရင်ကောင်းရဲ့မူတာလေးကိုခွဲနာလေလိုက်ပါနှစ်စုနှစ်စုစီရသွားတယ်ဒုက္ခိုက်တယ်ဆိုရင်ဒုစူတာကမူလခန္ဓာကြိုက်တဘောလေးကအဖြစ်ခန္ဓာပေါင်းနာတယ်ဆိုရင်ပေါင်းပြီးမူလခန္ဓာနာတဘောကအဖြစ်ခန္ဓာ ချီးကျင်နေဆိုရင်ခြေတော်လေးကမူလခန္ဓာကျင်တဲ့ဘောလေးကအဖြစ်ခန္ဓာကောင်းမှုတယ်ဆိုရင်ကောင်းကမူလခန္ဓာမူတဲ့ဘောလေးကအဖြစ်ခန္ဓာမူလခန္ဓာရဲ့အဖြစ်ခန္ဓာရဲ့ခွဲလိုက်ပြီအဲ့ဒီထဲမှာတရားစုဝါမှာအဖြစ်ခန္ဓာလေးစုဝါမှာဆိုတော့ဒုက္ခရင်ဒုကိုမကြည့်ရဘူး ကိုယ်တဘောလေးပဲတည်အောင်ကြည့်ရမှာ။ပေါင်းနာရင်ပေါင်းကြီးကိုမကြည့်ရဘူး။နာတဘောလေးပဲကြည့်ရမှာ။ခြေကျင်ရင်ခြေတော်ကြီးကိုမကြည့်ရဘူး။ကျင်တဘောလေးပဲကြည့်ရမှာ။ခေါင်းမူရင်ခေါင်းကြီးကိုကြည့်ရတာမဟုတ်ဘူး။မူးတဘောလေးကိုကြည့်ရတာ။အဲ့ဒီအဖြစ်ခန္ဓာလေးပေါ်မှာဉာဏ်ရောက်အောင်သိသွားရင်တရားစုဝါဒလွယ်သွားပြီ။ ကိုယ်တိုင်ကိုယ်ပိုင်သိတဲ့ဉာဏ်နဲ့ကိုရှုနိုင်သွားပြီအခုသူတော်စင်များကိုပြညာပရမတ်ခွဲတယ်ဆိုတာဒါပဲမူလခန္ဓာဆိုတာပြညာကြီးအဖြစ်ခန္ဓာဆိုတာပရမတ်ဒါလေးနဲ့ပြန်စားသွင်းလိုက်ရင်ရှင်းသွားတာပဲအခုတရားရှုနေကြတဲ့သူတော်စင်တွေမှာဒီခန္ဓာနှမျိုးပေါ်မှာသဘောပေါက်တယ်လို့ပေါက်တယ်လို့ ਨੇ တကယ်စုတော့သဘောမပေါက်ပဲရောထွေးသွားကြတယ်ကိုခန္ဓာကိုအောက်ပိုင်းကတရားစုလို့မြန်နာမှုတွေကြိုက်မှုတွေကျင်မှုတွေကနှိစက်လာရင်ဒုက္ခရင်ဒူးကြီးကိုပေကြည့်နေကြတယ်။အောင်ကနာရင်ပေါင်းဆိုတဲ့နေရာကြီးမှာပေကြည့်နေကြတယ်။အဲ့ဒီလိုကြည့်တဲ့နေရာမှာလည်းပဲတဲ့အကြည့်နှမျိုးကွဲပါစေ။အမြင်နှမျိုးကိုကွဲပါစေ။ မွေးကလေးကစပြီးအခုအသက်ရွယ်ရှိတဲ့တိုင်အောင်ကြည့်ဆိုရင်နဲ့အမေမွေးလို့ပါလာတဲ့မျက်လုံးအကြည့်အားကောင်းနေကြတယ်အခုတရားသဘောအဖြစ်ခန္ဓာကိုမြင်ဖို့ကြတော့မျက်လုံးအကြည့်နဲ့ကြည့်လို့မရဘူးဉာဏ်အကြည့်လေးနဲ့ကြည့်ရမှာဟဲ့ဒါကိုလည်းရှင်းဦးစွာရှင်းပါစေမျက်လုံးအကြည့်မပါစေနဲ့ဉာဏ်မျက်လုံးတက်ပြီးဉာဏ်လေးနဲ့ကြည့်တတ်အောင်အလေ့ကျင့်လုပ်ပါ ကြည့်ရမှာကအဖြစ်ခန္ဓာသဘောတရားကြည့်ရမှာကမြန်မြလုံးနဲ့ကြည့်ရမှာပေါင်းတို့ဒူးတို့နားတယ်ကြိုက်တယ်ဒီနေရာကပြနေတယ်မိမိကရှူးဆိုတော့အဲ့ဒီနေရာလေးကိုအာယုံလေးညှို့ပြီးတော့ဒူးဆိုရင်လဲဒူးနေရာပေါင်းဆိုရင်လဲပေါင်းနေရာအဲ့ဒီနေရာလေးတွေကိုနားတာကြိုက်တာလေးတွေပြရင်ကြည့်လိုက်တာ နာရာကပူနာလာတယ်ကြိုက်တာကပူကြိုက်လာတယ်အဲ့ဒီလိုဖြစ်နေတာဒီမူလခန္ဓာပေါ်တင်နေတာ
ကိုယ်ပိုင်ညာနဲ့ထိုးထွင်းပြီးသိတဲ့အမြင်မျိုးမရဘဲနဲ့မျက်လုံးအကြည့်အားတန်နေတယ်အဲ့ဒီအချိန်ကမှယောဂီတော်စင်များရဲ့မျက်လုံးကိုတတိထားလိုက်ပါမျက်လုံးဒီမှိတ်ချတော့လည်းပဲနားရဲနေရာကြိုက်တဲ့နေရာကျင်တဲ့နေရာစီမားတဲ့အလေးသာပြီးအားစိတ်ကြည့်နေတယ်လို့မျိုးဖြစ်နေလိမ့်မယ်အဲ့ဒီလိုအားစိတ်ကြည့်နေတယ်လို့မျိုးဖြစ်နေပြီးဆိုရင် ကြည့်ရမှာကညံနဲ့ကြည့်ရမှာမျက်လုံးအကြည့်ကြီးကိုအာကိုပြီးတော့အဲ့ဒီနေရာမှာစူးစူးဆိုက်ဆိုက်နဲ့အလေးသာတလို့စိုက်ကြပြီးကြည့်နေတဲ့အတွေ့အစင်တန်းနာကိုလည်းထိုးထွင်းပြီးတော့ညံကမြင်အောင်မရှုနိုင်တော့ဘူးအဆိုင်ခဲဆိုတဲ့ပညာကြီးကိုလည်းထွင်းပေါက်ပြီးတော့ညံကမလိုက်နိုင်တော့ဘူးအဲ့ဒီအချိန်ကမှမျက်လုံးအကြည့်အာတန်နေလို့မျက်လုံးကြီးကစိုက်ကြတယ်လို့ဖြစ်နေပါသည် ယောဂီများတတိပြုတ်လိုက်ပါအဲ့ဒီချင်းကိုရှုနေတဲ့အရှုခံအာယုံဟာအဖြစ်ခန္ဓာကိုရှုရမှာမူလခန္ဓာပေါ်တင်သွားပြီသူများပါးစပ်ပြားလမ်းဆုံးနဲ့နာမှုကျင်မှုဆိုတဲ့ပြညာနောက်ကိုပါသွားပြီရှုရမှာကရူပံရူပံတိသမနုပတ္တိဆိုတဲ့ဖောက်ပြန်တဲ့သဘောလေးကိုဖောက်ပြန်တဲ့အမြင်ရိုးရိုးလေးသိယုံပဲ အခုတော့မိမိတို့ကဘယ်လိုရှုလိုက်လဲဆိုတော့ရူပံအတ္တတော်တမနုပတ္တိဆိုပြီးဒီအတိအမြင်မျိုးနဲ့တွားရှုနေတယ်။ရူပံဖောက်ပြန်တတ်တဲ့သဘောအမှန်လေးကိုပဲအတ္တတော်ငါပေါင်းငါတူဦးရဲနာတယ်ကျင်တယ်ထုံတယ်ဒါမျိုးတွေနဲ့တွားရှုနေတယ်။ အဲ့ဒီလိုရှုနေတဲ့အတွက်အတ္တတော်ဆိုကြတဲ့ကိုယ်ကသက်ကာယဒိဋ္ဌိပါသွားပြီရှုနေတာကဒိဋ္ဌိပြုတ်ပြီးရှုရမှာဒိဋ္ဌိနဲ့ရှုနေမှတော့ယောဂီတို့ရဲ့အစဉ်တန်းနေတဲ့တန်တရီလည်းထုံးဖောက်ပြီးမရှုနိုင်တော့ဘူးအစရင်ခဲကြီးကိုလည်းပြုတ်ကွဲသွားအောင်မရှုနိုင်တော့ဘူးအဲ့ဒီလိုဖြစ်နေရင်တဲ့ရူပံရူပံတိတမနုပတ္တိဆိုတဲ့အတိုင်း ဖောက်ပြန်တဲ့သဘောလေးကိုဖောက်ပြန်တဲ့အမူအရာလေးတိုင်းအတိမြင်လေးကိန်းအောင်ကြည့်လိုက်ပါအဖြစ်ခန္ဓာလေးကိုအဖြစ်ခန္ဓာလေးပေါ်မှာပဲထိုးထွင်းသိတဲ့ဉာဏ်လေးနဲ့ကြည့်တော့မယ်ဆိုရင်မျက်လုံးအကြည့်မပါစေနဲ့တော့ဒီချိန်ကမှာဘာနဲ့ဥမာပေးရမလဲဆိုရင်ကြည်လင်နေတဲ့ရေကန်လေးကိုခဲလုံးလေးတစ်လုံးပြစ်ချလိုက်တယ် ဒီကဲလုံးလေးဟာကြီးအောက်ကျမ်းပြင်ကိုထိသွားတော့ပလုံစီလေးတွေတက်လာတယ်။ရေအတွင်းပိုင်းထဲမှာမိမိကစိုက်ပြီးကြည့်နေတဲ့အခါမှာပလုံစီလေးဟာစပြီးတလုံးနှလုံးသုံးလုံးလုံးကတော့တစ်ခုပြီးတစ်ခုရှင်းသလိုလိုအဲ့ဒီအတိုင်းပဲကိုယ်ခန္ဓာကနာစာလေးမှာကျင်စာလေးမှာထုံစာလေးမှာတုန်းကတော့ရှုရတာမပင်မမ်းမဲနဲ့ တက်တောင့်တက်တာနဲ့ဆင်းဆင်းလင်းလင်းတစ်ခုချင်းကိုရှုနိုင်တယ်လို့မျိုးကြုံရပါတယ်အဲ့ဒီကနေပြီးတော့ရေအတွင်းပိုင်းထဲမှာစိုက်ကြည့်နေတဲ့အတွက်ကြောင့်မလို့ပလုံစီလေးဟာကွဲသွားတာမရှိပဲတလုံးပြီးတလုံးတလုံးပြီးတလုံးဟာအရေအတွက်တွေများလာပြီးအစင်တန်းသွားတယ်အဲ့ဒီအစင်တန်းသွားတဲ့တန်တရီကပြညာဖုံးသွားတဲ့အခါကျတော့ရှုပ်ထွေးတဲ့အမြင်ကြည့်လို့ကိုဘလို့မှမရှင်းတော့ဘူး အမြင်အာယုံတွေဟာမကြည်လင်တော့ဘူးအဲ့ဒါဘာနဲ့တူလဲဆိုတော့မိမိရဲ့မျက်လုံးအကြည့်ဟာအလေးသာတယ်လို့မျိုးဒုက္ခရင်ဒုစုတဲ့နေရာပေါင်နာရင်ပေါင်ဆိုတဲ့နေရာချီးခြင်းရင်ချီးဆိုတဲ့နေရာအဲ့ဒီနေရာမှာအလေးသာပြီးတော့ရေအတွင်းပိုင်းမှာစိုက်ကြည့်နေတယ်လို့မျိုးကြည့်တဲ့အတွက်အစင်တန်းလာတဲ့အရာတွေဟာရှုပ်ထွေးကုန်နေ တခုချင်းတခုချင်းကိုပြင်ဆွာရှုလို့မရတော့ဘူးဒီချိန်ကမှရေအတွင်းပိုင်းထဲမှာစိုက်ကြည့်နေတဲ့အကြည့်ကိုရေပြင်ပေါ်မှာဆက်ကြည့်လိုက်ပါရေမျက်နှာပြင်ပေါ်ကိုဆက်ကြည့်လိုက်တဲ့အခါမှာအစင်တန်းလာသည့်သူ့သဘောတိုင်းသူဖြစ်နေသည်ကိုနဲ့မဆိုင်ဘူးဒါကြောင့်မလို့တရားရှုတယ်ဆိုရင်အဖြစ်ခန္ဓာလေးတွေပေါ်တိုင်းပေါ်တိုင်းမှာကိုနဲ့မဆိုင်တဲ့အကြည့် တသိန်းဆန်တဲ့အမြင်လို့ကျေးဇူးတော်ရှင်မိုးကုတ်ဆရာတော်ဖျာကြီးမိမ့်မာခဲ့တဲ့စကားလေးကိုမမိနေတသိန်းဆန်တဲ့အမြင်ဆိုတာကိုမမြင်ဘူးတဲ့အရာကိုကြည့်နေသလို
ကိုယ်နဲ့မဆိုင်တဲ့အကြီးဆိုတာကဒီတရားတွေဒီကိုယ်တဘောကိုယ်ကြိုက်မပါသူ့တဘောသူ့တိုင်ဖြစ်နေတာဖြစ်လို့ကိုယ်နဲ့မဆိုင်တဲ့အကြီးမျိုးလေးကြည့်နေရင်အလွန်ကိုတက်တောင်တက်တာရှိတယ်အဲ့ဒီတိုင်ပဲရေပြင်းဘောကိုဆက်ကြည့်လိုက်တော့ခုနအစင်တန်းနာဒီကိုယ်နဲ့မဆိုင်ဘူးဒါစဉ်စံနဲ့အမြင်မျိုးကိုရောက်အောင်နှလုံးသွင်းလိုက်တယ်အဲ့ဒီကြတော့ရေပြင်းဘောကို တလုံးချင်းတလုံးချင်းတက်လာလိုက်၊ကွဲသွားလိုက်တက်လာလိုက်၊ကွဲသွားလိုက်နဲ့အစင်တန်းနာတွေဟာကိုယ့်ကိုဒုက္ခမပြီးတော့ဘဲနဲ့အလွန်အမြင်ရှင်းနေရှုွက်လေးဟာရေပြင်ပေါ်မှာဆက်ကြည့်နေသလိုတလုံးကွဲလိုက်ပျောက်သွားလိုက်တလုံးကွဲလိုက်ပျောက်သွားလိုက်နဲ့ပိုင်ပိုင်နိုင်နိုင်ရှုနိုင်သလိုပဲမျက်လုံးအကြည့်ကိုအဲ့ဒီနေရာကနေပြီးတော့ရှေ့တူရှုကိုပို့လိုက်ပါ နေရာနေရာကိုစိုက်ကြနေတဲ့မျက်လုံးအကြည့်ကိုရှေ့တူစုကိုပို့လိုက်ရင်အဲ့ဒီအစင်တန်းနာသည်ကိုယ်နဲ့မဆိုင်တော့ဘူး။ပေါ်လာတဲ့အစုခံကိုလည်းကိုယ်နဲ့ယင်းနီးနေတဲ့အသွင်မျိုးနာတာတွေကျင်တာတွေပြည့်ညတ်နေပေမှာယင်းနီးနေတဲ့အသွင်မျိုးမရှိတော့ဘဲနဲ့ဖောက်ပြန်တဲ့နှလုံးသွင်းမှန်မှုလေးကိုပိုင်ပိုင်နိုင်နိုင်ရအောင်လို့မျက်လုံးအကြည့်ကိုရှေ့တူစုပို့ပြီး ဉာဏ်လေးနဲ့စောင့်ကြည့်လိုက်စမ်းပါဉာဏ်လေးနဲ့စောင့်ကြည့်လိုက်တော့ခုနအစင်တန်းနေတာဒီကိုယ်နဲ့မဆိုင်သလိုပေါ်လာတဲ့အစုခံကလည်းတစိမ့်စံနဲ့အမြင်မျိုးနဲ့ကြည့်လာနိုင်တဲ့အခါအစင်တန်းနာလေကိုယ့်ကိုဒုက္ခမပေးတော့ဘူးတစိမ့်စံနဲ့အမြင်ကြောင့်လည်းပဲနှိမ့်ဆက်နာခြင်းမှုဆိုတဲ့ပြညတ်ပေါ်မတင်တော့ဘဲနဲ့ဖောက်ပြန်တဲ့သဘောလေးရဲ့အမူအရာလေးကိုသူ့တော်တဘောတိုင်းလေး ကြည့်လိုက်တဲ့အခါမှာတစ်စစ်စစ်နဲ့တနာနာနဲ့ဉာဏ်အောင်မှဖြစ်လိုက်ဖြစ်လိုက်စစ်ခနဲ့စစ်ခနဲ့နာခနဲ့နာခနဲ့ကျင်ခနဲ့ကျင်ခနဲ့နဲ့တစ်ခုပြီးတစ်ခုဟာရည်ပြင်းပေါ်မှာတဲပြီးတော့ပေါ်လိုက်၊ကွဲသွားလိုက်ပေါ်လိုက်၊ကွဲသွားလိုက်နဲ့အဲ့ဒီသဘောမျိုးလေးကိုကိုယ့်ရဲ့ဉာဏ်မှာတဲ့ပေါ်လိုက်ပြောက်လိုက်ဖြစ်လိုက်ပြက်လိုက်နဲ့ကောင်းစွာမြင်လာလိမ့်မယ
ဒီလိုတတိထားလိုက်နိုင်တာနဲ့မျက်လုံးအကြည့်ကိုရှေ့တူစုပို့လိုက်ဉာဏ်လေးနဲ့စောင့်ကြည့်လိုက်အဲ့ဒါဆိုရင်အဖြစ်ခန္ဓာပေါ်မှာကိုယ်ပိုင်ဉာဏ်နဲ့ထိုးထွင်းတဲ့အမြင်လေးကောင်းစွာဂိမ်းသွားပြီအဲ့ဒီယောဂီစီတက်တောင်တက်တာနဲ့တရားတဘောပေါ်မှာဉာဏ်သက်ဝင်ပြီဘလောက်နှိမ့်စက်နှိမ့်စက်ကိုယ်တဏ္ဏမေစိတ်မနာတော့ပါ မိမိတို့ငကိုယ်တော်ကအဖြစ်ခန္ဓာကိုကောင်းစွာဉာဏ်မရောက်တန်တတိအစဉ်ကိုထွင်းဖောက်ပြီးမကြည့်ကြဒီလိုလည်းပဲစဉ်စဉ်လင်းလင်းသဘောမပေါက်ခဲ့တော့ကြည်လီပူနာလီပူမခံနိုင်လီနဲ့ဒေါသတရားတွေဟာတဲ့ကိုနာတာနဲ့အမျှစိတ်ကိုပါနာကျင်စီပါလေကိုကောစိတ်ကောနာကျင်တဲ့အတွက်တမာတီလည်းမတီးဉာဏ်လည်းမပေါ်တော့တစ်ချိန်လုံးတည်းအရှုံးကြီးပဲပြသွားတယ် ဒါမျိုးမဖြစ်ရအောင်လို့မျက်လုံးအကြည့်မပါစီပဲဉာဏ်နဲ့ကြည့်ရမှာပါလားလို့သဘောရှင်းပြီးခန္ဓာနှမျိုးမှာလေးပဲပြညတ်ဆိုတဲ့မူလခန္ဓာကိုမရှုရဘူးဟေ့သဘောဆိုတဲ့အဖြစ်ခန္ဓာကိုသာရှုရမှာပါလားလို့အဲ့ဒီလိုကြကြနန်းနာသဘောပေါက်ပြီးတော့အမြင်အာယုံကလည်းကံပြီးတဲ့မျက်လုံးနဲ့ကြည့်စရာမလိုမှိတ်ထားတော့လေစိုက်ကြနေတဲ့အကြည့်မျိုးကိုတတိထားဖယ်ရှင်းပြီး ဉာဏ်လေးနဲ့စောင့်ကြည့်လိုက်စမ်းပါအဲ့ဒီကိုယ်ပိုင်ဉာဏ်နဲ့သိလာတဲ့အတိမြင်အောက်မှာသဘောအမှန်လေးရဲ့ခန္ဓာအပြည့်လေးတွေကိုစဉ်စဉ်လင်းလင်းမြင်ရသိရရင်ဩတရားဆိုတာသဘောပေါက်တော်လေလွယ်လိုက်တာတက်တောင်တက်တာလေးနဲ့ရှုရတာအစဉ်ပြေးလိုက်တာကိုယ်ကဘလောက်ပဲနှိမ့်ဆက်နှိမ့်ဆက်စိတ်မှနာကျင်မှုမရှိတော့ပါလား နကုလပိတာဆိုတဲ့အဖိုးကြီးကိုဖယားရှင်ဟောခဲ့တယ်လို့ပဲကိုယ်တာနာမဲ့စိတ်မနာတော့ဘူးအဲ့ဒီအတိအဲ့ဒီအမြင်ကိုမရသမျှယောဂီတော်စင်များကိုကနာတိုင်းနာတိုင်းစိတ်မှလည်းမခံမရနိုင်အောင်ဒုက္ခဆင်းရဲတွေပေါ်ပြီးတရားရှုရတာအစင်မပြေကြပါဒါကြောင့်မလို့သဘောရှင်းသွားရင်ဘလောက်ပဲကြာကြာထိုင်လို့ရသွားပြီ အရှုခံတရားတွေခန္ဓာကဘလောက်နှိမ့်ဆက်နှိမ့်ဆက်တဲ့ကြည့်တတ်သွားပြီအဲဒီလိုကြည့်တတ်အောင်အစဉ်တန်တိုင်းတန်တိုင်းအဆိုင်ခဲသဘောမျိုးပြတိုင်းပြတိုင်းမှာရေပြင်ပေါ်ကိုဖြစ်ချလိုက်တဲ့ဂဲလုံးပမာ
ยีด้วยแม่กูสักจีนี่ลูกอาศัยด้านนี้เดียวช่วยมือดีกูอันมีเส้นเส้นเนี่ยจีนเอาเยี่ยมเนี่ยเป็นบอกกูสักจีเดียวลูกขันดากูเย่ปอเรนเนียลีดีปอมาเมียลงอาจีจีปานเนียนตู้กูตรีชาบีเชียวสว่าเชียงไรป่ะเนียนจีลีเนี่ยสังจีไรเย่แต่เส้นเนี่ยแต่ปอเดียลีดีเย่ปอไรเปล่าไรแต่นาบีแต่นาเย่นาเกนนาเกนเย่ปอไรเปล่าไร จริงๆเนี่ยจริงๆเนี่ยแต่จริงๆที่จริงๆเนี่ยพอไล่เปล่าไล่ลีดีกูเนี่ยมีมาก้องสวัสดิ์เท่ๆเนี่ยมีสุลานในมาพิเดตเวจามาลูจูซาปีโดน่าเสียงเอาโนเต็มปีไล่ไปเลยเจ้ากิมยาแต่พอเป่าเตะสุยงกูจูซาอย่างเมื่อสุกันแต่ยารีพอมาเป็นไปในเนี่ยมีเนี่ยลีดียาเอาเจียนสีเดชิงลีดีมามูลาคันดานเนี่ยพิเศษคันดากูแต่พอเสียง อภิคณากูเตียชัวมาบาลาลูตบอเป่าปีชัวเมเนียมาเมลุงอจิโกมาปาซีเบเนียอจิลีเกย์ปีดอตบอทามมันสวานเอโกเนมาไซเดอจิเอเซนเนอเมียนมิวลีดียาอังจูซาชูปัวอาโตปินิชาบา